ဘာလပဏိတသုတ်ဘာလကလူမိုက်ပဏိတကပညာရှိဒီဘက်ကလူမိုက်ဒီဘက်ကလူမသုတ်လို့မှအတူတူပဲသူရတယ်မသုတ်ဘူးဝိဇ္ဇသင်္ခါရကြောင့်ဝိညာဏသရဏဖသဝေနာဆိုတဲ့ခန္ဓာငါးပါးဖြစ်တာဒီဘက်မှာဒီတိုင်းဖြစ်ဒီငါမှာလည်းထိုးတူပဲဝိဇ္ဇသင်္ခါရကြောင့်ငါဘာဝိညာဉ်ရဲ့သရဏပတ္တဝေနာဆိုတဲ့ငါဘာဖြစ်တာပဲလို့မှတ်လိုက်ပါဘော။ဘောဒါဖြင့်လာဘုံမှာတူတူပဲ။ဘာရှိတယ်လို့မြဲတဲ့ခိုက်တယ်ဆရာခင်ဘုရားကြီးကအဲ့ဒီလူနဲ့ခါတော့ဘာလဲ။မိမိကံငါဘာကိုကျင့်မှုသွားလမ်းမှုခန္ဓာငါဘာယူရမှုနောက်ခံတရားမှုကိုသူကြိုးစားတယ်ကွာ။တဏှာဥပါဒံကံနဲ့နောက်ခံတရားမှုကြိုးစားတော့လူမမှာတော့ဇာတိဇရာမရဏဆိုတဲ့နောက်ခံတာကြီးပြန်ရတယ်ကွာ။လူမမှာတော့ကွာတဲ့ဒီလိုမဟုတ်ပါဘူး။မဂ္ဂပြမစရိယဒီခန္ဓာငါးပါးရထားတဲ့ခန္ဓာငါးပါးကြီးကိုဥပါဒနာဉာဏ်နဲ့ကြိုးစားလိုက်တဲ့တွေ့ခန္ဓာတဏှာဥပါဒံကံဒီမလာပဲနဲ့အနာဂတ်ဘဝဆိုတဲ့ဇာတိဇရမရမမလာပဲနဲ့ဒီဘက်ကသမုဒိယဒုက္ခတွေဖြစ်တယ်ကွာဘောကြကြားပါဓမ္မနည်းတရားပဲဖြစ်တဲ့ကောင်းနေတာဖြင့်လူငါနဲ့လူမိုက်ဒီပါသူတို့နေလို့ရှိရင်ခန္ဓာနောက်ကမဲ့လိုက်တာလူတွေမှာခန္ဓာနောက်ကတဏှာဥပါဒါလိုက်တာမဲ့လူမိုက်မဲ့ဟုတ်ကြတော့ပြီတဲ့။ဩလူမိုက်ဆိုတာဒုဒ္ဒတိုင်တာဆိုတာမဟုတ်ပါလား။တောထပိရိကာလဘုံတော်လာနေတာကိုဆိုတာမဟုတ်ပါလား။သနာဥပါဒံကံလာလို့ရှိရင်ကိုယ်ခန္ဓာရောက်သနာဥပါဒံကံလာတယ်။အလားတူလူမိုက်ကြည့်တယ်။ဒီခန္ဓာဆိုင်ခံပိရိကာလသနာဥပါဒံကံမလာပဲနဲ့နေတဲ့ပုဂ္ဂိုလ်ညာနိမ့်ပါပါပြန်ပြီရှင်းပါရှင်းပါဘောပါတော့ပါပါလူဘူးဘုံပြောရင်ပါအောင်လို့ဆိုရှင်ပါဠိတော်နဲ့ပြောလို့ရှင်ဖြင့်လူတွေမှာမခန္ဓာငါးပါးကိုနိစ္စဒုက္ခအနတ္တတရားရှိတယ်တွေ့တရားမဂ္ဂပြမစရိယအကျင့်ကိုကျင့်တယ်တွေ့ဒီဘက်ကကြည့်သမဏိယောတာဖြစ်ဘူဝရဏဏိယောတော့ဘူဝရဏဏိယောတာကမ္မဏိယောတော့ကမ္မဏိယောတာအတိဉာဏ်ရတိဏိယောတာသာဝရဉာဏ်မဏိယောဘူဝရဏငါဥပါဒံကံဇာတိစရမရမသုတ်တူဘူမိုင်းတော့ဒီခန္ဓာကြောင့်ခန္ဓာခင်တွဲတဲ့သနာပြည့်စရာဥပါဒံကဘဝနာသိစေကမ္မဘောကမ္မဘောသိစေဇာတိဒရာမရဏဒုက္ခပရိဒိဝဒုက္ခဒေါမနသဒုက္ခခန္ဓာသသမုဒိယဟောတိဒါတော့သူကြတော့ဒုက္ခရဲ့ဆက်ဖြစ်ဒုက္ခရဲ့ဆက်ဖြစ်ဟောလူမိုင်းနဲ့ဒီမှာဒုက္ခပြတ်တာသမုဒိယဒုက္ခပြတ်သမုဒိယသစ္စာသုံးခုဒုက္ခသစ္စာတစ်ခုလူမိုင်းမှာပေါ်တယ်လူတွေကမှာသမုဒိယသစ္စာသုံးခုနဲ့ဒုက္ခသစ္စာ၃ခုပြတ်ပြတ်ဘယ်နည်းရောင်ပြောက်ပါလိမ့်လို့ဆိုလို့ရှိရင်အရိယာတို့ကိုအရိယာတို့ရဲ့စကားနားလည်နားထောင်ကျင့်ကြံတဲ့တွေ့မဲ့မဲ့ဆိုတဲ့ဓမ္မစရိယာကျင့်ကျင့်တဲ့တွေ့သမှုရိယာနဲ့ဒုက္ခချုပ်ဘောကြရဲ့ကြောက်သမှုရိယာနဲ့ဒုက္ခချုပ်ငဲ့မှာတော့မဲ့ဆိုတဲ့ဗြဟ္မစရိယကျင့်ကမကျင့်ဘူး။မကျင့်တဲ့အတွက်သုံးထံတဲ့သနာဥပါဒံကံဇာတိဇရာမရဏဒီလိုပွားရတာ။ဒါဖြင့်ဒီမှာလည်းလူမိုက်ပြီ။ထူးခြားပါပြီလို့ဆိုတဲ့တရားပွဲကိုခံရတော့နောက်ကျမယ်။ဆက်နေတော့တော့။ဒါရလာတာ။ဒါကလူငါပြိဿသမုပ္ပါဒ်မှန်ပါရပ်ပုံမူပြမှန်ပါဒါလူမိုက်ပြိဿသမုပ္ပါဒ်အဲဆက်ပုံမူပြမှန်ပါအဲ့တော့
လူတွေမှာလူမိုင်းလို့ခရကတော့ပြညာတင်ပြီးဟောပါတယ်ဟုတ်သင်ရတော့လူတွေမှာလူမိုင်းမဟုတ်ပါဒီဓမ္မတွေဖြစ်တဲ့ပုဂ္ဂိုလ်ဒီဓမ္မဒီဓမ္မဒီဓမ္မပြီးတော့ဒီဓမ္မဖြစ်တဲ့ပုဂ္ဂိုလ်ဒီဓမ္မကိုကျိုးစားတဲ့မရိယာတွေနှော်ဖြစ်တဲ့ပုဂ္ဂိုလ်ဟာဘုရားသခင်ပြတ်တယ်ဟာဒီဓမ္မတွေဆက်နေတဲ့ဥစ္စာသံဃာဆက်တယ်ဆက်တယ်အဲ့ဒါလူတွေမှာလူမိုက်ဆိုတာကတော့ပြောမယ်ပြောရနေတာလို့မှတ်ရမယ်ဟုတ်ဆင်းခဲ့တော့ဒီဓမ္မတန်းတယ်နဲ့ဒီဓမ္မမတန်းတာကွာဟုတ်ဆိုတော့ဘာလို့ဆရာဘုန်းကြီးကဒီအကြောင်းကိုနောက်ထပ်သုံးပါသုံးလို့ဆိုလို့ရှိရင်အသက်ကလည်းချုပ်ပြီးတော့ဖြောင်းလို့သုံးလိုက်ဟုတ်ဒီဓမ္မတန်းရင်လူမိုက်ဟုတ်ဟောကြဒီဓမ္မဒီရင်ရနေရင်ဒီမှာဒီမှာအမောပါလားဒါဖြင့်ပုဂ္ဂိုလ်ပါသေးလားဒီဖြင့်မပါဘူးမပါဘူးဓမ္မတန်းရင်မိုက်မနာမိုက်ဓမ္မတန်းရင်မိုက်မိုက်ပါလားမိုက်လိင်္ဂဓမ္မတန်းလာရင်လိင်္ဂပါလေလိင်္ဂပါလေဆိုတော့ဒါဖြင့်ခင်ဗျားတို့အဘေဝနာစပါရဏံပါဏိတနေစဒေဝနာလွတ်ကြသည်ဟုတ်လားအဘေဝနာစပါရဏံအဲ့ဒီမမှုရတဲ့သုံးခုမပေါ်ထိုက်တဲ့သုံးခုပေါ်ပြီးချင်းဒီကဘာလတရားဒီဘာလတရားကြောင့်ပြည့်တဲ့တိုင်းဒုက္ခဆိုတဲ့ရှင်ရတဲ့သစ္စာတွေပေါ်ပေါ်ပါလေမမှုရဲဆုံးတာမှုရဲလို့မှုရဲမရဆုံးတာရမှုရဲဆုံးတာမှုရဲလို့ရကောင်းတဲ့ရကောင်းရကောင်းတဲ့နိဗ္ဗာန်ရပေါ်ပါလားပေါ်ပါလေအဲမင်္ဂလာဓုက္ခဒါဟောပါမှန်ပါငါတို့ကဘုကောင်းနဲ့မပေါင်းနဲ့မှန်ပါလားဟုတ်ပါဒီတိုင်းဒီတိုင်းဟမ်ဒီတိုင်းငါတို့ပုဂ္ဂိုလ်ပါလမ်းဆုံးမှန်ပါဘုရားဘယ်သူမှမမိုက်မှန်ပါဟောဒီဓမ္မကမိုက်မှန်ပါဒီဓမ္မချုပ်တဲ့အတွက်မမိုက်ဟုတ်ရှင်းမလားရှင်းပါအဲ့တော့ပူဇာစပူဇာနေရမှာပူဇာမှန်ပါငါတို့ပူဇာရမင်္ဂလာဓမ္မဧတ္တမင်္ဂလာမုဒ္ဓမဥဒ္ဓမများသောမင်္ဂလာနိဗ္ဗာန်ဒီရောမင်္ဂလာသည်ဟောတိချင်းရှင်းရှင်းပါရဲ့ဒါဖြင့်ဒီကအသေဝနာစပါရမဓာရီဒီဝဲလို့ပါလာပါလာဖြစ်အဲ့ဒါဖြစ်ဓာရီမှုဝဲလို့ပန္နိတဖြစ်ဟုတ်ပါဘူးအဲ့တော့မနေ့ကပြောတဲ့စကားပါဠိတော်နဲ့ကြိုက်ပါခိုင်းပါမိုက်ချင်းလိမ္မာချင်းမင်္ဂလာပေါ်လာတော့အမှုဝါလိုက်လို့ချင်းမိုက်ပါမိုက်ပါဒါမမှုဝါလိုက်လို့ချင်းလိမ့်ပါလိမ့်ပါတယ်ဆိုတော့အသက်ကြီးတာအသက်ငယ်တာလူရင်းမဟုတ်မှန်ပါရှိရမလူဝဲတာမမှုဝါတာလူရင်းလူရင်းပဲဆိုတာမှတ်ပါရှင်းရှင်းပါအဲ့ဒါသူများဆုံးရဲ့ချက်ချရမှာလားမိမိကိုယ်ကိုမိမိစစ်ဆေးပြီးဆုံးရဲ့ချက်ချရမှာလားကဲတပ်ပါဟုတ်လားလေသမေးရှင်ကဘာလို့ဆုံးရမလဲ။မိဂိုမင်းသမေးဆရာလို့ရှင်ပြန်သာတော်လုံးမိုက်ပြည့်ရရမှာ။မှန်ပါဗျာ။သာတော်ကမိုက်ပြည့်ရရမှာ။မှန်ပါဗျာ။ဒါကြီးလားနော်။မှန်ပါ။ဟမ်။မရှိသမေးရှင်မရဘူး။မရပါဘူး။တရားလုံးနဲ့ရတာ။လုံးမရမှာဟုတ်ပါ။ဒါကလူကြီးတို့ပေါ်လုံးလို့ရှင်ဒါပေါ်ပေါ်နေမှာပဲ။အဲ့တော့ကိုတရားကဟောလိုက်လူသိမ့်တယ်လို့ငါသုတ္တိပြောတယ်ပြောမှမမြင်ဘူးဟုတ်လူသိမ့်တယ်တဲ့ပြောတယ်ငါမမြင်ဘူးလေဟုတ်ပါနိဗ္ဗာန်တည်းသုတ္တိပြောပြောတယ်ပြောငါမမြင်ဘူးဟုတ်ပါဒါဖြင့်သုတ္တေကမှာသူကြီးဆုံးဆိုမှတော့မမြင်ဘူးအခုကုန်သွားပဲဟုတ်ပါဟမ်ကောင်းဆုံးကဆိုရတော့သူပြောတာဟာကိုဖြစ်ရှင်တိုင်းကြိုက်ကြည့်ဟုတ်ပါသူပြောတာသူလည်းတကယ်ပြောတာဟုတ်ပါဘုရင်ကဒီတန်းကများသလားဒီဒီကဒီဖြတ်တာကများသလားကဲခါဟုတ်ပါဘုရင်ဆက်တာများဆက်တာများဒါပြန်သူမမှုဝါဒမှုဝဲသောကြောင့်ပါလားဟုတ်ပါဘုရင်မှုဝါဒကိုပြွေးဝဲရင်ပါနေတယ်ဟုတ်ဘူးလားဒါပြန်သူမင်္ဂလာမရှိဘူးမရှိပါဘူးဒီပုဂ္ဂိုလ်ရှိလားမရှိမရှိဘူးဒီပုဂ္ဂိုလ်ကမင်္ဂလာရှိတယ်အဲ့ဒါခင်ဗျားတို့သမီးဘန်းကိန်းလာလားဟုတ်ပါပါရှင်းလားရှင်းပါပြီဒီကောင်ကခင်ဗျားတို့ကခင်ဗျားတို့မင်္ဂလာလုပ်ထားတာကိုဒီဘန်းမှာမင်္ဂလာပို့ဖို့ဟုတ်ပါပါ
ဒီတရားရှိရင်အမှန်အမှန်ဟုတ်ပါတယ်ဒီတရားချုပ်ရင်မင်္ဂလာပဲသိလေအသေဝနာစဘာလနာမမှုအပ်တာမှုပဲတယ်ဆိုတော့မပေါ်ကောင်းတဲ့တရားပေါ်လို့ကျင်ဒါဘာလပဲဟုတ်ပါဘာလပဏိတနသသေဝနာနဲ့ဓာလေးကြီးပေါအောင်လို့ဗဒါလေးကြီးဒီဝဲချိတ်ကနေမယ်ဆိုပဏိတဖြစ်နေတယ်ဟုတ်ဘူးလားမှန်ပါတယ်ဒါရင်မင်းလားတော့ဟာပုဂ္ဂိုလ်ကိုဟောတာလားဓမ္မဟောတာဓမ္မဟောတာဓမ္မဟောတာခင်ဗျားတို့ပုဂ္ဂိုလ်ပဲလက်ယူပါဘာယူပါလဲယူပါအဲ့ဒါခင်ဗျားတို့ဘုရားရှင်ကုရုမြတ်နဲ့ဟောတာကတခြားကိုယူတာကတဖုံးမှန်ပါဒီလိုဖြစ်မလို့ဖြစ်လို့ဖြစ်နေတော့ကိုအလုံးလုံးပါလို့ပြောတဲ့တရားပုဂ္ဂိုလ်မမှုဝမ်းနဲ့ဖြင့်မှန်ပါသွားပြီမဟုတ်ဆန်းသွားပြီသွားပြီခင်ဗျာလုံးလုံးပါလို့ခေါ်တယ်မှန်ပါအဲဒါပုဂ္ဂိုလ်မမှုဝမ်းနဲ့သွားပြောမှန်ပါမှန်ပါအဲဒါငယ်တော့ငယ်တော့ကြောက်တင်နေတင်ရတော့ဒီမင်္ဂလာသူကျဲတော့အကျဉ်းအမိတ်ပြီလို့ပုဂ္ဂိုလ်ဆိုပုဂ္ဂိုလ်ဆိုတင်သာဆရာတင်ပါဘုရားဆရာတင်မှာတော့ဘုံမဘူးဒီလိုရတယ်ဘူးဒီလိုရတယ်ဘူးတဲ့တိုင်တိုင်ဆရာသမားကောင်းနဲ့မတွေ့ရင်ဒီတိုင်းပြောလို့မှန်ပါပုဂ္ဂိုလ်ကဘယ်တော့မှငဘဝလည်းမရှိလို့မိုက်ကြလည်းမရှိဘူးပုဂ္ဂိုလ်ကငဘဝလည်းမရှိလို့မဟုတ်ပါဘူးမိုက်ကြရင်ဓမ္မကငဘူးကိုယ်ကသူအကြောင်းတက်ဆိုင်ပေါ်တဲ့တွေ့ဟုတ်တာမိုက်တဲ့တရားမိုက်တယ်မှန်ပါဆိုတော့တဏှာဆိုတာမိုက်တယ်ကျောင်းလည်းမိုက်ကူရတာကိုယ်ကမိုက်တယ်ကိုယ်မိုက်တယ်ဟုတ်ကဲ့ကိုယ်မိုက်တယ်သူ့အုပ်ချုပ်နေတဲ့ကံဟာကံမိုက်တယ်ကံမိုက်တယ်အဲတော့ဒါရီယာမမှုဝဲတယ်တရားဟုတ်ပါဘူးအသေဝနာတရားဟုတ်ပါဘူးမမှုဝဲတယ်သူကသေဝနာတရားဟုတ်ပါဘူးမမှုဝဲရမယ်ဝဲရမယ်ဟုတ်ပါရှင်းမရှင်းသေးဘူးကောင်းပြီဒါဖြင့်မမှုဝဲတယ်တရားကျုပ်အခုချိန်မှာဖြင့်သက်တူလေကြီးကုန်လို့ပုဂ္ဂိုလ်ဆွဲဖြုတ်တာကမမှုဝဲတယ်ဓမ္မဆွဲပဲဓမ္မပဲမမှုဝဲကြတယ်မှန်ပါဘူးဒါကျုံးရဲ့ချက်ပဲလေမှန်ပါဘူးပုဂ္ဂိုလ်ပြန်ပုဂ္ဂိုလ်ကအခုရှိခိုးခံနေတယ်သူရှိခိုးမသူဝင်တဲ့စိတ်ကဘာမှမမှန်ပါဘူးဟုတ်ကဲ့ဒီလိုပဲဒီလိုရှိခိုးပြည့်စုံရှိခိုးပါရေးဆိုတော့သူစိတ်ကခဏလေးကြောင်းနေတော့ပဲကြောင်းပါလားကြောင်းဟမ်ကြောင်းလားကြောင်းနေအဲ့တော့ပုဂ္ဂိုလ်ကြီးဝဲလို့တော့ရှင်အမှန်မရောက်ဘူးမရောက်ပါဘူးဓမ္မကြီးဝဲအမှန်ရောက်ပါလားအဲ့တော့ဒါကြောင့်ခင်ဗျားတို့ဓမ္မကြီးဝဲမှအမှန်ရောက်မယ်ဆိုတော့ကိုယ်စိတ်ကိုသိလို့ရှင်ကြည့်ရအောင်ကိုယ်စိတ်ကိုသူသိတဲ့တဲ့ဘောကြည့်ရအောင်ကြည့်ရဓမ္မဓမ္မမူဝဲရအောင်ဒါရဖြင့်ဘုလိုက်သံဃာရှိတာကတော့ဖြင့်ဒီဓမ္မတွေသက်ဆက်နေမှဆိုသံဃာအဝိုင်းကြီးပဲအဝိုင်းကြီးပါဟုတ်ပါပြည့်ပါအဲ့တော့အခုချိန်ခုခါကာလလေးပဲဒါပေါ်မှန်ပါမှန်ပါမနည်းကြီးကပြောလိုက်တဲ့ဥပဒနာညာနာသာသနာသမီးယဝဟောတိအာဥပဒနာညာဟာသာသနာရှိတုန်းကပေါ့မှန်ပါနောက်မပေါ်တော့ပေါ်ပါဘူးဒါကြောင့်ခင်ဗျားတို့အသေးစောတော့မှဆွေးနေပြောတာမှန်ပါဆွေးနေမှာဆွေးရမှာဆွေးနေဒါကြောင့်ဥပဒနာညာဟာဘယ်ချိန်ပေါ်အထုတ်ကြည့်ပေါ်သာသနာရှိတုန်းကဟုတ်လားသာသနာရှိတော့အထုတ်ဖြစ်တာသာသနာမရှိတော့ဒီနည်းမှပြင်မဲ့လို့မရှိလိုက်ဘူးမရပါဘူးမရပါဘူးကျတာဖြင့်ဘာလဗဏ္ဍိတသဘောကိုဖြင့်တဲ့မင်္ဂလာတုတ်ကလာတဲ့ဘာလပဏိတလူနဲ့တန်ရုပ်ကလာတဲ့ဘာလပဏိတနဲ့အတူတူပဲမှန်ပါဘူးအတူတူပဲအတူတူပါရဲ့အယူဆနဲ့ဟမ်အယူဆနဲ့အတူတူအတားရကိုကလွဲတာဆရာဆင်းလွဲတာဆရာမဒီလိုမလုံးနဲ့မတော်ဘူးတွေ့တင်ဟာတာသူတသရပင်တယ်လို့အောင်မေးဆရာကြီးကသူတသရပင်တယ်လူတသရပင်လည်းအမိပဲလို့ကျတော့ကိုဘာကျွန်တော်မကုန်ဖြစ်နေပါလားမရှိဒုက္ခကဲဒါဖြင့်ဘာကျစို့သာသနာတွင်ရောက်ကျတော့ရောက်ကြတယ်ကျောက်သာသနာတွင်ရောက်ကြမဟုတ်ဘူးအခုကအသိဉာဏ်ရောက်သေးတာအလုံးမရောက်ဘူးညာသေးပါဗျာအသိရောက်တယ်အသိဉာဏ်ရောက်ဩတို့ဗဏ္ဍိတပဲဆိုရင်ဥပ္ပါမစဉ်းစားမယ်အာအသေဝနာစဘာရဏံဖြစ်တော့ရင်တို့ရှောင်တော့မယ်ဟုတ်လားဆိုတော့ဒီပရိစ္ဆေသမုပ္ပါဒ်ကြောင့်ဒီပရိစ္ဆေသမုပ္ပါဒ်ပြတ်တာမှုဝဲနေပြီ။မှန်ပါသူ့လိုလို့လို့မရဘူး။မှန်ပါ။ရပါ့မလား။မရပါဘူး။ဒီပရိစ္ဆေသမုပ္ပါဒ်နဲ့ပဲလိမ္မာတယ်။ပရိစ္ဆေသမုပ္ပါဒ်ကပဲမိုက်တယ်။မှန်ပါ။ဆိုတော့ဒါပဲရှိတာ
ဓမ္မကမ္မကြီးဓမ္မကလေးမာရန်ကြည့်တာမာရသူပဲဘာမှပြောရမှာရှိပါဘူးမာရကျက်ပေါ်ပြီမာရအဲဒါဖြင့်ခန္ဓာ၅ပါးမာရခန္ဓာ၅ပါးဆိုတော့ပရိစ္ဆေသမုပ္ပါဒ်ကိုဘုန်းကြီးကဝိညာဉ်နာယုသလံသတ္တဝေဒနာဒါပေါင်းလိုက်ခန္ဓာ၅ပါးလားဖြစ်တယ်မာရမရှိဘူးရှင်းတယ်ခန္ဓာ၅ပါးဆိုတာပရိစ္ဆေသမုပ္ပါဒ်နဲ့တခြားစီသားလို့မြေတော့ပရိစ္ဆေသမုပ္ပါဒ်၅မျိုးပေါင်းလိုက်လို့ရှိရင်ခန္ဓာ၅ပါးဖြစ်မာရဝိညာဉ်နာယုသလံသတ္တဝေဒနာပေါင်းလိုက်တော့မာရပါမာရပါခန္ဓာလို့ဖွဲ့လိုက်တော့မာရပါရှင်းရှင်းတော့ဒါဖြင့်အချင်းကြီးဟုတ်ပါလားဆိုတော့ပေါ်လာနမောတဿင်ခန္ဓာတို့ကမှရှုပ်ကြံပြီးကြံမှရှုပ်မယ်လို့ရရှိသေးတယ်မှန်ပါဟုတ်တယ်ဘုရားကတော့တန်းပြီပြန်မှန်ပါဘုရားပေါင်းပြန်မှန်ပါရိစ္ဆာသမုပ္ပါဒ်ကမနေ့ကပြောလေဘာလို့ပြီးတာမှန်ပါဟုတ်လားမှန်ပါဘာဆိုတာကသင်္ခါရတဲ့တန်းနဲ့ကမှန်လားဝင်တာကသုခိလို့ဝင်မှန်ပါဒါအသုခိလို့ဝင်တာပြန်ပါသုဝေเป็นหุ่นเปียอ่าวันนั้นมาดูโยคะเนี่ยติฐาระมันมาทุฏฐันนี่ก็ดูโยคะเนี่ยติฐาระทุฏฐันนี่ฐาระติฐาเนี่ยติฐาระบาคงมั้ยทุฏฐันทุฏฐันนี่คือตั้งห่อเลยติฐาเนี่ยติมันห่อบ่ผู้ภิกษุไกลเข้ามาเสียละตะนังก็ป้องจ๋าวิริมานี่ก็ป้องจ๋าใช่มั้ยใช่มั้ยဒါပြန်အဘိဓမ္မာနေဟာဖြစ်ဆင်ကြိုက်အမှားဟုတ်ဖြစ်ဆင်ကြိုက်အမှားမှန်ပါဖြစ်ဆင်ကသုံးတန်နေကသိလောအောင်လို့တန်းပြလာမှန်ပါလားသိလောတန်းပြသိလောအောင်လို့သိလောတန်းပြဖြစ်ဆင်တော့မဟုတ်ဖြစ်ဆင်မဟုတ်ဒါပြန်ကိုပြမှာပါသိအဘိဓမ္မာနေဖြစ်ဆင်ကြိုက်ပြဖြစ်ဆင်ကြိုက်ဖြစ်ဆင်ကြိုက်ပြတော့ခန္ဓာငါးပါးခန္ဓာငါးပါးဟာငါးပါးသလုံးရှုခဲ့တော့မေတ္တာမရဘူးမှန်ပါဘာကြောင့်လို့မဲတဲ့ခါကျတော့စိတ်ပုံနဲ့ချုပ်ပုံအသက်တမ်းမတူလို့မှန်ပါဓမ္မတာမှန်ပါစိတ်ပုံနဲ့ချုပ်ပုံစိတ်ပုံနဲ့တမ်းမတူသက်တမ်းမတူသူချုပ်ခန္ဓာကအသက်ရှင်မှန်ပါသက်ခန္ဓာကအသက်ရှင်ဝေဒနာခန္ဓာနဲ့နာမခန္ဓာကအသက်ကိုကျုပ်ပါလားဘောင်းမရှိပါဘူးဘောင်းမရှိနဲ့လို့ဆရာဟောတယ်ဆရာဟောလိုက်တော့ကဲဘာဘောင်းရှိပုံငါရှင်းပြမယ်ကာနုပဒနာပြီးချန်ဆိုရင်ရုပ်ပြရုပ်ပြနေဝေဒနာနုပဒနာဆိုတော့ဝေဒနာပြဓမ္မနုပဒနာဆိုတော့သင်ညာသင်္ခါရပြစိတ်တန်နုပဒနာဆိုတော့စိတ်ပြဘောင်းမရှိနဲ့ပြောပါလားပါပါမင်းပြောဘောင်းမရှိနဲ့ကြီးတယ်လူသရီးကံ၄ဘတ်ဖိုင်ဘောင်းမရှိနဲ့အဲ့တော့ကာနုပဒနာရှိရင်ရှိမယ်။ဝေဒနာနုပဒနာရှိရင်စိတ်ကံဓမ္မနုပဒနာရှိရင်စိတ်တန်နုပဒနာရှိရင်ဘောပါ။ဟောခန္ဓာ၅ပါးကိုသတိဉာဏ်နဲ့ဝေဘာလိုက်တော့၄ပါးဖြစ်တယ်။၄ပါးဖြစ်ပါလား။ဘောလား။သတိဉာဏ်နဲ့ဝေဘာလိုက်တော့၄ပါးဖြစ်ပါလား။ကောင်းပြီ။သတိဉာဏ်၄ပါးကိုပေါင်းလိုက်မှကျုပ်ပါလား။သင်္ခါရ၄ပါးကိုပေါင်းလိုက်မယ်တဲ့အများတို့၄ပါးဆောင်အများကြီးလူတယောက်တည်းလေးလို့လို့အောင်မယ်ဆိုဖြစ်ပါဘူးလို့အများတို့ကလည်းခပ်ပြင်းပြင်းနဲ့ခပ်ပြင်းပြင်းနဲ့ရှင်ဘုရားများတို့ဒီနဲ့ငကောအမများတို့ကြည့်ရသူသေးတယ်ရှိသေးတာလေလို့ပါတဲ့ခန္ဓာ၅ပါးကိုသစ္စာခေါ်လာမှန်ဒုက္ခသစ္စာဖြစ်ပါမှန်ဖြစ်ဘူးဖြစ်ပါလေဖြစ်ပါတန်ခိတ္တိနာပြင်စုပါဒနဲ့ခန္ဓာပြီးဒုက္ခဒုက္ခဟုတ်ပါဘူးအကုန်ဒုက္ခဖြစ်အကုန်ဒုက္ခတရားပဲအဲ့ဒါအကုန်ဒုက္ခကိုပြလိုက်တော့ဒုက္ခစီပဲဖြစ်ပါဘောပြီမှန်ဒုက္ခရဟုတ်ဘူးလားဟုတ်ပါဒုက္ခတခုလည်းဖြစ်သွားပြီဒုက္ခတခုလည်းဘယ်နဲ့ကြောင့်ဖြစ်ရလဲဆိုလို့ရှိရင်ဒီလိုဆိုတော့ငါပြုံးမှုနဲ့ပြတ်မှုပဲရှိမှန်ပါတယ်ရှင်းရအောင်ပြောရင်ဘယ်မှာဘာသက်သာတို့ကသက်သာတလုံးတဲ့ဆင်ခင်ဗျားတို့မကြောက်အကျော့နောက်ထပ်မခိုင်းနဲ့တော့မရဘူးဟမ်ဘာရှိပါဒုက္ခသက်သာဒုက္ခသက်သာတလုံးတဲ့ဆင်ဒီတဲ့တော့ရှော့တော့ဖြစ်ဘူးအဲ့နေမရှိတော့ဒုက္ခသက်သာတလုံးတဲ့ဆင်ရင်ပြီးပါလေပြီးပြီလားပြီးပါပြီအဲ့ဒါဖြင့်ခင်ဗျားတို့
ကာယ ानु ပါဒနာကြိုက်ပဲဖြစ်ဖြစ်ရှိမှန်ပါဟုတ်ကဲ့ဒုက္ခသစ္စာပဲရှိမှန်ဝေဒနာ ानु ပါဒနာကြိုက်ကောဖြစ်ဖြစ်ရှိပါဖြစ်ဖြစ်ဟုတ်လားဓမ္မ ानु ပါဒနာကြိုက်ကောဖြစ်ဖြစ်ပါဖြစ်ဖြစ်သိတ္တ ानु ပါဒနာကြိုက်ကောဖြစ်ဖြစ်ဒီထက်ပုံမှန်လားမှန်ပါဘုရားဘယ်တော့မြင်ကြည့်မှန်ဟမ်အဲ့လိုမြင်ကြည့်ရတယ်သို့တော်ခင်ဗျားတို့ပြောတဲ့ပုဂ္ဂိုလ်ပြောလို့သာနားလည်နားလည်ပါလားမှန်ပါတယ်နားမလို့ရှင်ဝေနာမနိဗ္ဗာန်ရောက်တဲ့သင်ရှင်တယ်မှန်ပါတယ်နဲမှန်ပါသိမ့်မနိဗ္ဗာန်ရောက်တဲ့သင်ရှင်တယ်မဟုတ်ပါဘူးဒီနောက်ဆုံးမြေဦးစုတော်ဖြစ်ပြမြင်ကြဖို့ပါပဲဟုတ်ပါလားပေါ်ပါလားပေါ်ပါရဲ့ဗာမြင်ကြဖြစ်ပြတယ်သူ့ဝေနာကြည့်တာမဟုတ်ပဲခင်ဗျာသမှုရိယနဲ့ဝေယျရှိအာမူရိယဆိုဖြစ်တာဝေယျဆိုဖြစ်ဖြစ်တာမူရိယနဲ့ဝေယျရှိတာပဲဆိုမူရိယနဲ့ဝေယျရှိတာဟုတ်နောက်ဆုံးကြတော့ဘာလို့လဲဖြစ်ဖြစ်ရပါသေးတာဒုက္ခဖြစ်တာဒီဒုက္ခသစ္စာဘယ်လိုလဲရှိပါ့မလားရှိလိုက်ရင်ဘုရားသစ္စာပြောင်းမယ်ဘယ်လိုလဲပြောပါလေကဲဒါဖြင့်ဒုက္ခသစ္စာဇလုံးနဲ့မဲရှိရမယ်ဒုက္ခသစ္စာတလုံးလေးရှိရမယ်ဆိုတော့ဖြစ်ပြတခုပဲဘာကြ။အာဖြစ်ပြီးပြတာကြီးပဲရှိတယ်ဆိုတော့ဩဖြစ်ပြဆိုတာကသစ္ပန်နဲ့ဖြစ်ပြတောရီတောင်မြင်နဲ့ဖြစ်ပြပေါ့။ဒီမှန်ရှိတဲ့ဓာတ်တွေမှာဖြစ်ပြပါဖြစ်ပြကြည့်ပဲလို့ဆိုတော့အများတို့မြင်လို့ဖြစ်ပြရှိရမယ်ဆိုတော့ရှုပ်သွားတယ်မှန်ပါအဝိဖြစ်ပါမြင်လို့ဖြစ်ဖြစ်ရှိရှိရမယ်ဆိုတော့ရှုပ်ရှုပ်ဆိုတော့ဉာဏ်ကမမှုနေဘူးမမှုနိုင်တော့ဘုန်းကြီးကဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်တဏှုပဒနာရှိတယ်စိတ်ဉာဏ်သိရပါမယ်သဘောကျလားကျဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်တဏှုပဒနာရှိတယ်အဲဒါစိတ်ဘုန်းကြီးကဉာဏ်တော့ဟောဖြစ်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 စိတ်ဖြစ်ဖြစ်ဟောတော့ပါကျေသိဝိပဉ္စသုသိဝိပဉ္စသုဆိုတော့သိဟာဘုရားကဟောထားတဲ့သတိပ္ပံပါဠိတော်မှာကာမစိတ်ဥပ္ပစိတ်အယုပ္ပစိတ်ဒုက္ခပရစိတ်ညာကာမဥပ္ပအယုပ္ပဒုက္ခအဲ့တော့ကာမစိတ်ဟောဒါသင်္ခါရနဲ့ကိုက်ကာမဘုံသာအာဝိဘဝအာယိဘလောကုတ်ကိုက်ပါကိုက်ပါဆိုလိုက်ဒါလေးနှုတ်တယ်ရသေးတယ်မှန်ပါဒါမနှုတ်တယ်ကွာဒါမနှုတ်တယ်လို့ဆိုရခြင်းသာရိတော်ကအကုန်ဆိုတယ်မင်းကဘာသာရင်းလေးမှာသာရိတော်ကကာမပုဂ္ဂိုလ်တူဟောဒီဘပုဂ္ဂိုလ်ဟုတ်ပါအာယိဘပုဂ္ဂိုလ်ဟုတ်ပါအဲလောကုတ်ရပုဂ္ဂိုလ်လောကုတ်ဟုတ်ပါအမြဲပါပုဂ္ဂိုလ်ကာမမဟုတ်ဘူးကာမပုဂ္ဂိုလ်ပြင်ဒီပစိတ်ကနတဏ္ဏရှိပါဘူးလားအာယုဘစိတ်ရှိလားကာကုတ်တရားရှိလားရှိတာရှိဘူးမရှိတာချင်းပြညာဖြစ်ပါမှာမှန်ပါဘူးဘယ်ပါရသေးတယ်မှန်ပါဘူးပေါ့လားပေါ့ပါအလုံးမင်းကြီးကမလွယ်ဘူးမလွယ်ပါဘူးမလွယ်ဘူးတောင်တနည်းရဟုတ်မင်းကောင်းရံမင်းကောင်းခကြီးပဲတရားဟောနေငုတ်လိုက်တာလေမင်းတို့အလွယ်တွေလျှောက်လို့နေနဲ့မင်းတို့ဘုရားကဟောထားတယ်ကကာမပုဂ္ဂိုလ်ကာမစိတ်တွေရှိနိုင်တယ်ယူပါယူပါဒီတော့ဘုရားကဟောတယ်သူ့တော့ပေမကုတော်ကြီးဆိုတော့အခုဟောခဲ့ရတယ်မှန်ပါပုဂ္ဂိုလ်ဆုံးအတွက်မင်းတို့ကရံသူတွေဟောနေတာပုရုဇဉ်တွေဟောတော့ကာမပုဂ္ဂိုလ်ဟောကာမစိတ်တွေကွက်ပြီးတော့ရှုခိုင်းမှန်ပါဟုတ်ဒီလိုဟာလာလို့ဆက်ကြမယ်ယင်းကြီးနော်ဘာလို့တော့တင်းသွားနေသွားပါလေတော့ပါဠိတော်ကတော့အကုန်တော်ပေါ့စုံစုံခွင့်ရမ်းမလားရှင်းပါတယ်ပါဠိတော်တိုင်းလိုက်မလားကိုနိုင်ရာကိုလောက်အောင်ကိုနိုင်ရာလောက်မနေ့စရပါဘူးကိုနိုင်ရာကိုလောက်အောင်ရှင်းပါရှင်းပါရှင်းသမီးတို့ကံကမှာအများဆုံးစိတ်30နဲ့ထွန်မရှိဒါပဲချက်ပေါ့မှန်ပါကျမ်းကျမ်းခင်ဗျားတို့သိကြမှာ39ခုပေါ့ဒါအခုဒီကတည်းကနှစ်ခုဟုတ်ပါဒါကခင်ဗျားတခုမှမပေါ်ဘူးတခုမှမပယ်သေးတယ်ပေါ်ကြတာပေါ်မှာဟုတ်လားအဲဒီစိတ်က78ရှိ78ရှိမှရဟန္တာဖြစ်တဲ့စိတ်တခုနှုတ်လိုက်ဟာသီလူပါတခုနှုတ်လိုက်တော့ဒီကလည်းဘယ်လောက်ရအောင်ဆက်ခေါ်ဆုံးဆက်ပေါ့အေးဒါပဲရမယ်ဟုတ်လား
အဲ့ဒါကိုမာကုသိုလ်ရှိရှိခုဆက်သုံးရခုခုနဲ့ဒါပဲရဟိုဥပဒေတွေဆိုတော့ခင်ဗျားတို့ကလည်းအိမ်မှာဖြစ်ဒါရှင်ရရှိလို့ဖြစ်ပြပါဘုံတို့ရှိအောင်မှာ39နဲ့ပါတကောတာရပါမှာဖြစ်တာရရှိလို့ဖြစ်39နဲ့ပေါ့ကျမ်းပါပြပါ39ကိုခွင့်ရတယ်ဟာဗျာကြီးတို့39မြားလာကပညာတွေဆိုတော့ချုံးနေတာဟာဒီလိုမျိုး39ဒီလိုလုပ်နေတယ်ကြားတယ်ခင်ဗျားတို့39ပေါ်တိုင်းနဲ့ခင်ဗျားတို့သင်ရှားတဲ့နေရာကိုရှိဆိုနေသေးဟာလာပြီနေနေတော့ခင်ဗျားတို့သိညာမသိပါဘူးသာ39နဲ့ကကြားစေကြားစေမဟုတ်လားနာစေစားစေတပည့်ရမှန်ပါရားရနာတဲ့စိတ်ပါဗျာကိုယ်စိတ်ပေါ်ကောင်းနေစိတ်ဟုတ်လားကောင်းတဲ့စိတ်ကိုယ်ပေါ်မှာကောင်းတဲ့ဒုက္ခစိတ်ဒုက္ခတဏ္ဍာဝိညာဏမှန်ပါပြင်းရတဲ့6ရောက်กว่าဆုံးရတဲ့ချင်းလိုက်ကြပါဘိဓမ္မာမနုဿာနာလောဘစိတ်မောဒောဒစိတ်မောစိတ်ဟုတ်လားဒီတော့မှအလိုပါအတော့ဟောဒါအတွင်းရတယ်ဆိုတာဒါဝန်းနဲ့ပေါ်တယ်အင်းကျောင်းမှာလည်းသူတို့ငါ့ဥပြိုင်ပေါ်တာမဟုတ်တခုစီပေါ်တယ်တခုနဲ့ပေါ်တယ်ဒီတော့မှအင်္ဂါနှစ်ခုရှိသေးတယ်ကွာဆိုတော့မရှိဘဲမဆိုင်ခံနေတယ်ဟာလေထုတ်တဲ့စိတ်လေစိုက်တဲ့စိတ်အဲ့ဒါကိုဒီသာမောင်းကခြံပစ်ခဲ့တယ်ဟာဒါကလည်းခြံပစ်ခဲ့တယ်ဆိုရှိရမယ်တရားရှိခြံပစ်ခဲ့ဒါရီအရှုခံတရားမဟုတ်ဟာကျမ်းမလားဉာဏ်စေဉာဏ်စေသာသာစေနာစေဉာဏ်စေသာစေသာစေရဟနာတဲ့ရဟနာစေကောင်းမြတ်တဲ့စေကောင်းမြတ်စေဒါကိုယ်ပမာယူပါအာကျင်းရတဲ့6ကျင်းရ6ဒါကိုယ်တော့ကျင်းရ6ပြင်းမှာပေါ့ပေါ့စာလို့တော့ဣစ္ဆရိကရတာပြင်းပေါ်ပါရောစာလို့တော့ဣစ္ဆရိကစမ်းလိုက်မယ်ဘုဒ္ဓနာမှာတော့ပြင်းမဲ့ပေါ်လို့ပြင်းရတယ်ဆိုပြင်းပေါ်လို့ပြင်းရတယ်ပြင်းပေါ်လို့ပြင်းသာဝေယမပေါ်လို့ဧည့်တယ်။မှန်ပါဘူး။ဒါကြောင့်ပေါင်းလိုက်တော့ပြင်ဧည့်တယ်။ပြင်လည်း6တော့။ဒီတာအတွင်းရတဲ့ကငါ့ကိုလောဘသောတာမောဟအလိုပါအတော့တာ။အမောဟဘာလို့မပါတော့မရှိရမှာကြောင်း။အမောဟနဲ့ဒီပုံရှိမှာ။ပေါ်လား။ပေါ်ပါ။ဒါရတဲ့အလေးထုတ်တယ်။ဒါလေးပြန်ချိတ်တယ်။ဒါပြန်သူကအိမ်လည်းနှခု။အိမ်လည်းနှခုဆိုတော့သက်ဆောင်။မရှိသေးတော့မယ်။ကြည့်ရအောင်ကျော်ရရင်ညီမရတို့ဒီနေ့လုပ်စားပေးပြီဒါပေါ်ရင်ဒါဖြစ်ပြလိုက်ဒါပေါ်ရင်ဖြစ်ပြလိုက်အဲပြင်းတဲ့ပုံတစ်ခုစီပေါ်မှာပဲမှန်ပါဘူးဖြစ်ပြလိုက်အတွဲတန်5ရောက်တရားကိုပေါ်ရင်ဖြစ်ပြလိုက်ဘာမှမရှိဘူးဆိုရင်ဒီခုဆက်ရှိပေါ်ရင်ပြန်လိုက်သဘောပါဒါပြန်စိတ်ပဲ1မျိုးပြရတော့ဒီ7မျိုးအဲ39ကိုချမ်းလိုက်တော့ဒါပဲရှိတော့39ကိုချမ်းလိုက်ရင်7မျိုးပါအဲ7မျိုးပဲရှိဘာလို့လဲဆိုတော့ဟိုတော့အမှန်ကျော်အောင်ပြတယ်ဒီပုဂ္ဂိုလ်ပါတင်းပုဂ္ဂိုလ်ပဲပြတယ်မှန်ပါဒါခင်ဗျားတို့ကဒီဖြစ်ဖြစ်ဒီဖြစ်ဖြစ်ဒါတော့ဘောပါဘောပါလေမဟုတ်ဘူးဘောတော့ပါမဘောပါနဲ့ဆိုတော့မရဘူးကျောင်းတက်တဲ့ဘောမှာဆိုတော့တော့မဘောပါနဲ့ဆိုတော့မရဘူးမဝမဘောပါနဲ့ဆိုတော့မရဘူးပင်မပယ်လေးပဲပင်ပါအလိုပါဆိုရသူရှင်တိုင်းနေတာကိုမာရတိဓမ္မသင်္ကပ္ပဓမ္မဝါမဓမ္မသရီဓမ္မဓမ္မာရီဒီငါးခုနဲ့ရှိရှိခါဘူးတော့မင်းရှင်ဓမ္မအရှိခံတာဘူးတော့မင်းရင်တော့ဓမ္မပဲဓမ္မပဲဓမ္မကိုဓမ္မနဲ့ရှိဓမ္မဓမ္မရှိဓမ္မဓမ္မနဲ့ရှိဆိုတော့ဘုရားကသူပြောလို့မလို့တော့ဘုရားကသူပြောတုတ်သေးဘူးလားပြောပါဘူးဓမ္မကိုဓမ္မနဲ့ရှိအဲပြီးသွားတာဓမ္မဓမ္မနဲ့ရှင်နေရတာသိလို့ချင်းသင်္ခါရရေးပြုတ်ပြီ။မှန်ပါ။ရင်းမှာဓမ္မဓမ္မနဲ့ရှင်နေရရင်သင်္ခါရရေးပြုတ်ပါ။ဒီဓမ္မတွေအကြောင်းကင်းဖြစ်တာမဟုတ်ဘူး။အကြောင်းကြောင့်ဖြစ်တယ်လို့သိလို့ချင်းဝိသေသပြုတ်တာ။အကြောင်းဖြစ်ပါလား။ဝိသေသပြုတ်တော့ဒီဓမ္မတွေအလိုလိုပေါ်လာအကြောင်းကြောင့်ဖြစ်တယ်။အကြောင်းကြောင့်အကြောင်းကြောင့်ဖြစ်တယ်ဆိုတော့အကြောင်းကြောင့်ဖြစ်တဲ့ကျိုးရရတွေပဲလို့သိလို့ချင်းဝိသေသပြုတ်ပြုတ်ပါ။အဲဒါကြောင့်ဒီဓမ္မသနာဆိုတဲ့ဥပဒနာညာသင်္ခါရရေးနေစားလို့ဟုတ်။အမှန်ရှိတယ်ဟာလေးရှိတယ်ဟုတ်ပေါ်ရင်ဒါရင်ရှမ်းမဲ့ရေးလိုက်ဟုတ်တပည့်ရအဲ့တော့ရှင်ပြဲမဲ့ရှင်ပြဲမဲ့ရှင်ပြဲမဲ့ကဲအောင်လို့ဟုတ်ပါဒီလိုသာရှားမချားဘူးဒါနဲ့ဒါနဲ့ရှားတယ်မှမချားတော့ဘူးညနေအထုံမနေ့ရမနေ့အထုံညနေ့
မရရင်ခင်လို့ကြားချလို့ဆိုတော့ကျုပ်ကသမယချတယ်မှန်ပါဗျာဘယ်နဲ့နေတော့မွေးလို့ချင်းဘယ်နဲ့မနေလို့တဲကိရိသာပေါ်တယ်လေဒါတော့ဆိုမှာဘယ်နှမဆိုရဲရှိတယ်မရရင်ဘုရားညံ့နေရတော့မနေရမှာမနေရတော့ညံ့နေရရမှာဆိုတော့မရသေးဘူးဗျာမရကိရိသာကြားခုလို့ရှင်းမလားရှင်းပါ